ဟားမတ်စ်နဲ့ဖြစ်ပွားနေတဲ့စစ်ပွဲဟာတစ်နှစ်လုံးဆက်လက်ဖြစ်ပွားနေလိမ့်မယ်လို့အစ္စရေးကပြောကြားလျက်ရှိစဉ်အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ဟာဒေသတွင်းစစ်မီအဖြစ်ဂါဇာပဋိပက္ခကြီးထွားမလာစေရေးတားဆီးရန်ကြိုးပမ်းတဲ့အနေနဲ့ဇန်နဝါရီလ9ရက်မှာအစ္စရေးခေါင်းဆောင်များနဲ့တွေ့ဆုံဆွေးနွေးမှာဖြစ်ပါတယ်။ဘလင်ကင်ဟာဇန်နဝါရီလ10ရက်ညပိုင်းတွင်တယ်လ်အဖစ်မြို့ကိုရောက်ရှိလာခဲ့ပါတယ်။အော်တိုဘလ9ရက်နေ့တွင်ဟားမတ်စ်စစ်သွေးကြောတို့ကအစ္စရေးကိုတိုက်ခတ်ခြင်းကြောင့်ဖြစ်ပွားရတဲ့စစ်ပွဲအဆုံးသတ်ရေးအတွက်အရက်ခေါင်းဆောင်များနဲ့နှစ်ရက်ကြာဆွေးနွေးခဲ့တဲ့ကိစ္စများအားဘလင်ကင်ကအစ္စရေးတာဝန်ရှိသူများကိုပြောပြမှာဖြစ်ပါတယ်။အရက်သားများကိုပုံမှုအကောက်ွယ်ပေးရန်နဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီများလိုအပ်နေသူများထံရောက်ရှိရေးအတွက်မဖြစ်မနေလှုံ့ဆော်ရန်နေတန်ရာဟုရဲ့အစိုးရဖွဲ့ကိုဖိအားပေးသွားမယ်လို့ဘလင်ကင်ကပြောကြားခဲ့ပါတယ်။ Israel Hamas စစ်ပွဲတွင် Hamas အုပ်ချုပ်နေတဲ့ Gaza ကမ်းမြောင်ကို Israel ကမြေပြင်ထိုးစစ်ဆင်နေခြင်းနဲ့လေကြောင်းတိုက်ခိုက်မှုများလှုံ့ဆော်နေခြင်းတို့ကြောင့်အနည်းဆုံးလူ 23,000 သေဆုံးခဲ့တယ်လို့ Gaza ကျန်းမာရေးဝန်ကြီးဌာနကဖော်ပြထားပါတယ်။ဒါ့အပြင် Gaza ပြည်သူ 1.3 သန်းရဲ့အများစုဟာစစ်ဘေးရှောင်နေရခြင်းကြောင့်ပုံမှုဆိုရလာတဲ့လူသားချင်းစာနာမှုဆိုင်ရာအကျပ်တဲကိုဖန်တီးနေရလို့ဆိုပါတယ်။စစ်ပွဲပြန်ပွားလာပွဲရာရှိနေတဲ့နောက်ဆုံးလက္ခဏာအဖြစ်အစ္စရေးကဇန်နဝါရီလ10ရက်မှာလေဘနွန်တောင်ပိုင်းမှာဟားမတ်စ်ရဲ့မဟာမိတ်အဖွဲ့ဖြစ်တဲ့ Hezbollah ရဲ့တပ်မှုကြီးတဦးကိုတတ်ခဲ့တယ်လို့ Hezbollah အုပ်စုရဲ့စစ်စင်ရေးများနဲ့အကြမ်းတဝင်ရှိနေတဲ့သတင်းရင်းမြစ်များကပြောကြားခဲ့ပါတယ်။ဒါအပြင်အစ္စရေးဟာစီးရီးယားတွင်တိုက်ခိုက်မှုများမကြုံစဘူးလှုံ့ဆော်လျက်ရှိပြီးဒေသတွင်အီရန်ရဲ့လက်ဝေကန်အဖွဲ့များအတွက်အီရန်ရဲ့လက်နက်အသက်သွေးကြောများတွင်ပါဝင်ပတ်သက်နေသောသူများအခြေခံအစားအုံများကုန်တင်ကားများကိုပစ်မှတ်ထားလျက်ရှိပါသည်။ဂါဇာထိုးစစ်ရဲ့ပြင်းထန်မှုကဟားမတ်စ်အုပ်စုကိုချေမှုန်းရန်အစ္စရေးရဲ့ပိုင်းဖြတ်ထားမှုကိုထုတ်ဖော်ပြသလိုက်ခြင်းဖြစ်တယ်လို့အစ္စရေးကာကွယ်ရေးဝန်ကြီးယိုအက်ဂါလန်ကပြောကြားခဲ့ပါသည်။